ဒီသမီးမျိုးသူမကြီးအတွဲအောင်မေယာဒီသမီးရွာရှိဘူးနာရှိမို့ဒီအိမ်တိုက်ခိုင်းနေစီအလောအကိုတက်တော့ချက်ဖြူစီပွေပေါ်နေအမျိုးသမီးတက်ဦးရလာပြီသူမဒီစက်တာကိုချုပ်ပြီးသူကားပေါ်လောင်းချလိုက်ပြီအချုပ်ကဒေါသထွက်ချသည်အဘောကြောင့်ဤစီမျိုးကိုဖြုံးတီးသည်ဟုနေချသည်ဒီနာရီ300ကျော်နဲ့ရောက်ပြီးစေယောသားတွေကိုပေးသင့်တယ်မိမကိုကဲရဲချသည်ယေရှုကလည်းသူဖြစ်ပါစေဟုမိန့်တော်မူပြီး။ဘာကြောင့်သူမကိုအသောအဆက်ပေးတာလဲ။ကုသိုလ်ကောင်းမှုတွေလုပ်တယ်။အကြောင်းမူကားစီရဲတော်သူတို့သည်သင်တော်နှင့်အတူအမြဲရှိကြ၏။အလိုရှိတိုင်းအလိုဒါနပြုခြင်းကဒါပေမဲ့အမြဲတမ်းတော့မရှိပါဘူး။သူမတတ်နိုင်သည်ဗျာ။လောကီကသူသည်ငါအလောင်းကိုပင်ကြခြင်းဟာလာ၏။ဧကဆေဆင်ညာဆိုဒီကအေအေဝိုင်ဒီလီတရားဒီကပအရရတို့ပြတ်ထသွားနေရသူပြုတ်တော့အမှုကိုသူကြီးမညာတိုက်ဟောချလိမ့်မည်မာကုဆယ်လေးအချိုးပေါင်းအနုပ်ကိုအရှုခေတောသာခြင်းကေတင်တော်မူ၏တောက်ကြကိုပွားမြင်နေသည်ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မည်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မဲ့ရမည်ဟုကောင်းကင်တမန်ဆို၏မဿဲတနာ၏တဆက်တမန်နှင့်ဘုရားသခင်၏သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ဖြစ်စီခြင်းသို့မရောက်ခြောက်ရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိတိုင်တပ်ပါတဲ့သောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားကိုချစ်တော်မူ၏ယောဟန်၃၂၆မိနစ်ယေရှုကငါသည်လမ်းခရီးဖြစ်၏သမတရားကိုလည်းဖြစ်၏အသက်တည်းလည်းဖြစ်၏ငါ့ကိုအမိမပြုရင်အဘယ်သူမရခမဲတော်ထံသို့မရောက်ရယောဆက်လေးအချိုး၆ောင်အတော်တည်းကတင်ချင်းသို့ရောက်ရမည်ဟုကောင်းကင်အောက်တိုင်လူတို့တွင်ပေးသောအခြားသောနာမတဆုံးတစ်ခုမြန်မရှိသမတော်လေးမှလီဆက်တမနေခရစ်တော်သည်ချမ်းသာလာသည်တဲ့အညီငါတို့အပြစ်ကြောင့်အသေးကံတော်မူသည်နှင့်အညီစင်ကြိုခြင်းကိုခံ၍ချမ်းသာလာသည်နှင့်အညီတောင်းရမြတ်တော်နှင့်တိုက်ချမြောက်တော်မူသည်တကောရေသူစေနာအချိုးတော်အနုလေးအသွေးအဖြစ်ရွေးနှုတ်ခြင်းအပြစ်ခွင့်လိုခြင်းကျေးဇူးတော်စီစဉ်နှင့်အညီဒီဖက်တအချိုးခွန်နှင့်တတအပြေဝါနားလေထားရမည်အမှန်တရား၄ခုရှိပါသည်တိဘုရားသခင်ကသင်ကိုဗျာချစ်တယ်ဘုရားသခင်သည်သင်အားကောင်းကင်တွင်သူသည်အတုချော်ရအတက်ရစေလိုသည်ဘုရားသခင်သည်မိမိကိုယုံကြည်သောသူသည်ပြည့်စည်ခြင်းသို့မရောက်စေဘဲချော်ရအတက်ရစေခြင်းကတိဥတီသောသားတော်ကိုပေးတော်မူသောကြောင့်လောကီကိုအလိုချစ်တော်မူ၏ယောဟန်၃ :16 မှနေသူကျေအတုသင်အားကျွယ်ဝပြီးအသေးပင်ရှိသောဘဝတစ်ခုရှိစေလိုသည်။သဖို့တိခိုးခြင်း၊တက်ခြင်း၊ဖြစ်စီခြင်းဟာတလာတတ်၏။ငါမူကားသို့တို့သည်တက်လို့ရုံညမကအထူးသဖြင့်အသက်ကြီးပြည့်စုံစေခြင်းဟာ။သာတည်းရောတဆေနာ၏တဆေမနိ အမရတော်တော်များများကအတိတ်ပဲရှိတဲ့ဘဝတစ်ခုကိုမတွေ့ကြုံရပြီးသူတို့မှာခြောက်ရအသက်ရှိသလားဆိုတာမသိချဘူး။ဒီလူဒီတဘာဝအဖြစ်အပြစ်ရှိသည်ထို့ကြောင့်ကိုရသခင်ကြီးခွဲခွာရခြင်းဖြစ်သည်။အာလောအပြစ်ရှိကြပြီးအဘေချောင်းကြီးဟူမူကားလူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ကိုရသခင်ရှိတော်တိုင်းအသက်ရပြတ်ချပြီ။ကျော်မသောင်းလိုက်တဆက်သောမနည်းအကြောင်းမူကားငွေကိုတတ်မဲ့ခြင်းသည်မကောင်းမှုအပေါင်းတို့၏မူလအမည်ဖြစ်၏တိတိမောသည်၆နာရီတဆယ်မိနစ်အပြစ်၏အခကျင်းငွေသည်တည်ခြင်းပင်ဖြစ်သည်အပြစ်၏အခကျင်းငွေသည်တည်ခြင်းပင်ဖြစ်သည်ယောမ၆နာရီတဆယ်သောမိနစ်ချမ်းသာတွင်တည်ခြင်းအမျိုးအစားတစ်မျိုးကိုတတ်မှတ်ဖော်ပြထားသည်
ရုပ်ပန်းဆိုင်ရာတည်ဆုံးမှုလူတွေတခါတည်းတည်၍ခုနောက်မှတရားစီရင်တော်မူခြင်းကိုခံရတကယ်တော့ဖေဖေ9:39မိနစ်ဝိညာဉ်ရေးတည်ခြင်းတို့မဟုတ်ငရေတိုက်ကိုရတခင်နှင့်ခြဝရခွဲခွာခြင်း၆တပ်တော်မယုံကြည်သောသူဆက်ဆုပ်ရရှာပွဲသောလူအသက်ကိုတတ်သောမတရားသောမိထုံတိုက်ပြီးဝဲသောဖြူစားတတ်သောရုပ်တုကိုကောက်ွက်သောသူသစ္စာပြတ်သောသူအပေါင်းတို့မူကားသူတရားတည်ခြင်းသည်ဟူသောကံပြင်လောင်သောမိအံထဲတိုင်မိမိတို့အဖို့ကိုရချလိမ့်မည်ဟူ၍၎င်းငါအာမင်းတော်မူ၏။ဗျာဒိတ်ချံ31အချိုးရှိ။မိမိအဖြစ်ကြောင့်ဘုရားသခင်ကြီးခွဲခွာနေရပါကဤပြဿနာအတွက်အဖြစ်ကားအပင်ဤ။သူဝတ်တို့သည်ကောင်းသောအချင်းနှင့်အမှုအချက်ကောင်းများကိုတွေးတောတတ်ကြသည်။သောတပုရသခင်ထံမှအဖြစ်တစ်ခုသာရှိသည်သောယေရှုခရစ်သည်ကောင်းကင်ဘုံသို့သွားရန်တစ်ခုသေးသောနိလန်ဖြစ်သည်ဒါကပုရသခင်ရဲ့ခြေညာချက်ပဲယေရှုကငါသည်လမ်းခရီးဖြစ်၏သမတရားကိုလည်းဖြစ်၏အသက်သည်လည်းဖြစ်၏ငါကိုအမိမပြုရင်အဘယ်သူမှခမဲတော်ထံသို့မရောက်ရယောဆေလေးအချိုးချောင်းတော်တော်ဤအဖြစ်များအတွေ့အဖြစ်အပေါ်များပေးဆောင်ခဲ့သည်ခရစ်တော်သည်ကိုယ်ခန္ဓာအဖြစ်အသေးသက်ခြင်းကိုခံ၍ဝိညာဉ်တော်အဖြစ်အသက်ရှင်ခြင်းသို့ရောက်တော်မူသည်ဖြစ်၍ညာတို့ကိုပူရသခင်အထံတော်သူကိုယ်ဆောင်ခြင်းညာဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွေ့ဒုစရိုက်အဖြစ်များကြောင့်တခါခံတော်မူ၏ကေပေတာယူ9:18မှနေခတ်သေးသောတတိပညာတော်နှင့်လျော်စွာငါတို့တိုင်အတိုင်းထက်အလုံးများသာစွာသောကျေးဇူးတော်သည်ချွေဝါပြည့်စုံသည်ဖြင့်အညီအဖက်တစ်အချိုးခွန်နှင့်သူတွင်ခြာဝရအသက်ဤကတိတော်ရှိသည်ခမဲတော်သည်သားတော်ကိုချစ်တော်မူ၍ခတ်သိမ့်သောအရာတို့ကိုသားတော်လက်သို့အပ်ပေးတော်မူသည်သားတော်ကိုယုံကြည်သောသူသည်ခြာဝရအသက်ကိုရာ၏သားတော်ကိုပေးသောသူမူကားအသက်ကိုမတွေ့ရထိုသူ၏အပေါ်တိုင်ပူရသခင်၏အမျက်တော်တည်နေသည်ဟုယောဟန်ဟောလေ၏ယောဟန်3:36မှနေအပြစ်တရား၏အခကားတည်ခြင်းပေတဲ့ပူရသခင်ပေးတော်မူသောဆုကျေးဇူးတော်ကငါတို့သခင်ယေရှုခရစ်အဖြစ်ခြဝရအသက်ပေတဲ့ယောမ6:13မှနေကျေးဇူးချင်ရဖို့ယေရှုခရစ်ကိုယုံကြည်ဖို့လိုပါတယ်။သူတို့တို့ကတင်ချင်းဒီယေရှုခရစ်ကိုယုံကြည်ခြင်းအဖြစ်ပူရသခင်ယေရှုတော်ကြောင့်ဖြစ်သည်။ယုံကြည်သောအဖြစ်ယေရှုတော်ကြောင့်ကတင်ချင်းတို့ရောက်ရသည်။ကိုယ်အလိုအလျောက်ရောက်ပြီမဟုတ်။ပူရသခင်သနာတော်မူရာဖြစ်သည်။ကိုယ်ကုသိုလ်ကြောင့်ကတင်တော်မူခြင်းတို့ရောက်ပြီမဟုတ်။ကုဖြစ်၍အဘယ်သူများမှကြွားဆရာအခွင့်မရှိ။ဧဖက်တရှိမကိုအကြောင်းမူကားခြဝရပူရာ၏နာမတော်ကိုပထနာပြုသောသူမည်သည်ကားကဲ့သို့ခြင်းသို့ရောက်လေ၏ယောမ10:13မှနေသာဤဆုတောင်းချက်ယုံကြည်ခြင်းဖြင့်ဤအရာကိုဆုတောင်းပါသခင်ယေရှုငါကိုချစ်တဲ့အတွက်ယေရှုအများကြီးတည်ပါတယ်ငါသည်အပြစ်သားဖြစ်ကြောင်းဝန်ခံပြီးမင်းရဲ့ခွင့်ပြုမှုကိုတောင်းခံပါ။လောကတတ်တိုင်းမှာအသေးခံခြင်း၊တင်ကြုံခြင်းရဲ့ရှေ့ပြန်ထမြောက်ခြင်းအတွက်ဂျုံမှု၏အပြစ်များအလုံးအထွတ်ပေးဆက်ခြင်းအတွက်ယေရှုတင်ပါသည်။ငါ၏သခင်သည်ကယ်တင်ရှင်အဖြစ်သင်ကိုငါယုံကြည်သည်။မင်းရဲ့ခြောက်ရအသက်လက်ဆောင်ကိုငါလက်ခံပြီးငါအသက်ကိုမင်းလက်ထဲအပ်လိုက်တယ်။မင်းရဲ့အမိန့်အလုံးကိုနာခံပြီးမင်းရဲ့အမြင်မှာတက်တက်ဖို့ငါကိုကူညီပေးပါ။အာမင်။ယေရှုခရစ်ကိုယုံကြည်ပါကအပ္ပတုတည်တဲ့အတွက်ဖြစ်ခဲ့သည်။ယခုသင်သည်ဘုရားသခင်နှင့်အတူချောင်ရအတက်ရပြီဖြစ်သည်။ဖာတော်ကိုမြင်၍ယုံကြည်သောသူတိုင်းချောင်ရအတက်ကိုရရှိခြင်းသာ
ငါကိုစေချွတ်တော်မူသောသူ၏အလိုတော်ဟုမူကားနောက်ဆုံးသောနေ့တိုင်းထိုသူကိုငါချမြောက်စေမည်။ယောဟန်6နာရီ40မိနစ်မိရဲ့အဖြစ်တွေအလုံးကိုခွင့်ပြုပြီးဖြင့်အတိတ်ဖြစ်ဆုံးပိုင်းအနာဂတ်အဖြစ်ဖြစ်ရာရစ်ကိုအစဉ်အမြဲပူဇော်ပြီးမှဘုရားသခင်၏လက်ကျတော်ဘက်တိုက်ထိုင်နေ၏။ဖြစ်ပြတဲ့7နာရီ17မိနစ်ဤဒီပူရသခင်အမြင်တွင်ဖန်ဆင်းခြင်းအတိတ်တစ်ခုဖြစ်သည်၎င်းသည်ဖြစ်ဘဝသစ်၏အစဖြစ်သည်ထို့ဖြစ်၍ခရစ်တော်၌ရှိသောသူတစ်စုံတစ်ယောက်ရှိသည်သတ္တဝါသစ်ဖြစ်သည်ရှေးလမှုဟောင်းတို့သည်ခွဲပြောက်ကြပြီအရာရာအလုံးအတိတ်ဖြစ်လာပြီဖြစ်ကိုရင်သူ9နာရီ16မိနစ်သင်ဒီပူရသခင်၏သားသမီးတစ်ဦးဖြစ်လာခဲ့သည်ကိုယ်တော်ကိုလက်ခံသောသူအများတို့သည်ဘုရားသခင်၏နာမတော်ကိုယုံကြည်သောသူတို့အား၎င်းဘုရားသခင်၏စာဖြစ်စေနိုင်သောတကောကိုပေးတော်မူ၏ယောဟန်တနိုင်၏ဆက်တမနစ်ကောင်းသောအချက်များသည်ခြုံနှုတ်တို့ကိုကဲ့တင်ရန်ဤလည်းမဟုတ်တော်လဲခြုံနှုတ်တို့၏ကဲ့တင်ခြင်း၏သက်တည်သောမဟုတ်အတည်၌တခုဖြစ်သည်အကြောင်းမူကားငါတို့သည်ကောင်းသောအချက်တို့နှင့်အညီယေရှုခရစ်အဖြစ်ဖန်ဆင်းတော်မူသောကိုယ်တော်၏လုပ်ငန်းတော်ဖြစ်ကြ၏။ထိုအမှုတိုင်ရှောက်ကားရမည်အကြောင်းဟူရာသခင်ကထားတော်မူသည်။အဖက်တနာ၏တဆေမနစ်ဘုရားသခင်သင်ကိုကောင်းချီးပေးပါစေ။